မြောက်ကင်ကျေးဇူးတော်ကိုထူပဲချီးမွမ်းပါတယ်လို့ပြီးခဲ့တဲ့ January 9ရက်နေ့ကကျွန်တော်ဒီနေရာမှာအစီအခံခွင့်ရပါတယ်ဒီလိုအစီအခံပြီးတဲ့အခါမှာအသင်းတော်အနေနဲ့ရောယုံကြည်သူများအနေနဲ့ရောမေတ္တာပြပါဝင်ကြတဲ့အလှူတော်ငွေအားလုံးကကျွန်တော်တို့နေဆက်ခီးစီမှာရှိတဲ့အကူအညီလိုနေတဲ့လူတွေအားလုံးကိုကျွန်တော်တို့ပေးအပ်ခဲ့ပါတယ်လို့ဒါကြောင့်ပါဝင်တဲ့အသင်းတော်နဲ့ယုံကြည်သူညီကောင်မတို့ရောက်စီတိုင်းကိုသခင်ဖျားရှင်နာမ၌အထူးပဲကျေးဇူးတင်ပါတယ်ဒီနေ့လည်းကျွန်တော်ခီးစီကပြန်လာတယ်အင်္ဂါနေ့မနေ့အစောကြီးပြန်มาဖြစ်ပါတယ်ရောက်တဲ့အခါမှာဆရာဒူဂျာကဆရာရဲ့အချိန်ဖြစ်တယ်ဒီနေ့သို့တော်ညာလေဆရာရဲ့အချိန်ကိုဆရာကမယူဘဲနဲ့ကျွန်တော်ကိုအစီအခံပေါင်းခွင့်ပေးတဲ့အတွက်လည်းဆရာကိုလည်းကျေးဇူးတင်တယ်ဒီအကြောင်းအရာတွေအားလုံးကိုပြင်ဆင်ပေးတဲ့ဖခင်ရှင်နာမတာ၍ဘုန်းကြီးပါစေခဏတော့ဆုတောင်းကြရအောင်အသက်ရှင်တော်မူသောဖခင်အတူတူကတန်ရှင်သောဖုရားမျက်မှောက်တော်တည်းသို့တူပင်လျက်ကိုယ်ွယ်ဝတ်ပြုရခြင်းအတွက်ကျေးဇူးတင်သလိုနှုတ်ကပတ်တော်ပေါ်မှာလည်းတန်ရှင်သောဝိညာဉ်ဖုရားလွတ်လပ်စွာလှုပ်ရှားလျက်အတီးသည့်အသက်တာမှာလာသောလက်နှင့်ပြန်သောလက်ထူကြစေဖို့ကောင်းချီးပေးတော်မူပါခရစ်တော်ဖုရား၏နာမ၌ယိုသည်စွာဆုတောင်းဆက်ကပ်အပ်နံပါ၏ဖုရားအာမင်ဒီညနေပိုင်းညနေပိုင်းရောက်လာညနေပိုင်းဝတ်ပြုကုဝတ်ခြင်းအစီအစဉ်မှာကျွန်တော်ဘာကိုသွားသတိရလဲဆိုတော့ကျွန်တော်တို့ရန်ကုန်မှာယူဒသန်အတင်းတော်ဆိုတာရှိပါတယ်သူတို့လည်းညနေ၄နာရီမှာဖျားရှိခိုးပါတယ်အဲ့ဒီအချိန်လေးကိုကျွန်တော်သွားပြီးတော့သတိရမိတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့လူငယ်ဘဝဇာတုကြတွေလူငယ်အိမ်တော်မကြသေးဘူးနော်ကြီးစားဆိုတာရှာလို့တော့မှမရှိသေးဘူးအဲ့ဒီအချိန်မှာJustin Chashma ရုပ်ရှင်မင်းသားဝင်းဦးကတက်သေးခမဲဆိုတဲ့အချောင်းပေါ်လာတယ်အဲ့တော့ဝင်းဦးရုပ်ရှင်မင်းသားဝင်းဦးဆိုတာဒီမှာရှိတဲ့တချို့ငယ်တဲ့လူတွေတော့သိချင်မှသိမှာနော်ကျွန်တော်တို့ကတော့မှီလိုက်တယ်ဆိုတော့ရုပ်ရှင်မင်းသားဝင်းဦးကသူဘဝအသက်တာမှာပြောင်းလဲပြီးတော့မှခရစ်တော်ကိုယုံကြည်လာတယ်ဆိုတော့ကျွန်တော်တို့လည်းအရင်စိတ်ဝင်စားတယ်သို့တော်ညာလေးဖြစ်ချင်တော့အဲ့ဒီညနေမှာကျွန်တော်မအားဘူးဒါနဲ့ကျွန်တော်တို့အတူတူကအေးဝင်ကလေးဟောတဲ့ဆရာမတွေတယောက်ရှိတယ်သူကသွားမယ်ဆိုတော့အေးဒါဆိုလို့ရှိရင်ပြန်လာရတော့ပြောပြပါဝင်းဦးဘာကြောင့်ခရစ်တော်ကိုယုံကြည်ကြတယ်ဆိုတဲ့အကြောင်းတိတ်တိတ်ချင်သောကြောင့်သူ့ကိုကျွန်တော်စကားပါလိုက်တယ်ဒီလိုနဲ့အဲ့ဒီတနေ့ငနေပြီးတော့နလ3လလောက်ကြာတော့မှသူ့နဲ့တခါပြန်တွေ့အဲ့ဒီမျိုးသမီးနဲ့အဲ့ဒီအမှုတော်ဆောင်နေတဲ့ပြန်တွေ့တဲ့ခါကျတော့ကဲလုပ်ပါဦးဝင်းဦးဘာဝီတက်သေးခံလဲဘာကြောင့်ခရိယံဖြစ်လာလဲကျွန်တော်မေးတော့ဟာတကယ်ကောင်းတာဘာကောင်းတာလဲအရန်ကောင်းတာနော်တကယ်ကောင်းတဲ့အရန်ကောင်းတယ်ပဲသူကပြောနေတယ်လဲနေပါဦးအရန်ကောင်းတယ်တကယ်ကောင်းတယ်ဘာဖြစ်လို့တလောက်ကောင်းနေတာလဲဟာစနော်နလသုံးလဆိုတော့မိသွားပြီလေတက်သေးခံတာဒါပေမဲ့တခုတော့သတိရတယ်နော်ကဲလောက်ပေါင်းတခုရလဲတခုပဲဘေးရမလဲစီဝေးပြီးတော့တခါလေအလင်းမြန်ဖြစ်တာကျွန်တော်တို့တချို့အတင်းတော်လေးမှာကတင်းရုပ်ဆရာကအပေါက်မှာစောက်ပြီးနှုတ်ဆက်တာလို့အဲ့တူကအရှင်ဆုံးသွားပြီးမှဝင်းဦးလက်ကိုကန်ပြီးနှုတ်ဆက်တာဝင်းဦးလက်လေးကကန်လို့ကောင်းနေတာနူးနူးလေးလေဖះအောင်သွားပြီးတော့မှဝင်းဦးလက်လေးနူးလာပဲသူ့မှာအဖတ်တင်တယ်ချစ်တော်ညီကိုမှမတို့ကျွန်တော်ဒီကနေ့နောက်ဆုံးသောခွင့်ရပြောပြသွားတယ်နောက်ဆုံးသောအချိန်ကာလမှာဖះရှင်ရဲ့မျက်မှောက်တော်ကျွန်တော်လာရတယ်ဖယားသခင်မျက်မှောက်တော်သူလာကြတော့ကြောင့်အစီအစဉ်စတဲ့ကကျွန်တော်ဖယားသခင်ကိုနော်နှလုံးသားလေးကနေချီးမွမ်းတယ်ဖယားရဲ့တန်ရှင်းတဲ့မျက်မှောက်တော်ထဲမှာနော်အဲ့ဒီအစီအစဉ်တစ်ခုစီတစ်ခုစီတိုင်းကကျွန်တော်တို့ကိုဒီကနေ့စကားပြောနေတာကျွန်တော်တို့ရဲ့ဘဝတွေကိုတွန်းတင်နေတာနော်အဲ့ဒါတွေကိုကျွန်တော်ခွန်အားယူပြီးတော့ပြန်သွားကြည့်ကျွန်တော်တို့ရဲ့နေ့စဉ်ရှောက်လိုင်းအသက်တာမှာဖယားရဲ့ကောင်းကြီးတွေရှိတယ်နောက်ဒီကနေ့ဒီချိန်တိုင်းလေးမှာပြီးခဲ့တဲ့အခါကတော့ကျွန်တော်ကတရားတူတူပဲဟောတော့ဆရာထွေးကြကတရားတူတူဟောတဲ့လူကနောက်တစ်ခေါက်ပြန်လာရင်ဟောနိုင်တယ်ဆိုတော့ဒီခါကနည်းနည်းရှိရှိဟောမယ်နော်ဒီခါတော့ဆိုတော့ဒီကနေ့ကကျွန်တော်အလုံးသိတဲ့အချိန်မှာခရိယန်တွေယုံကြည်သူတွေတကဘာလုံးမှာရှိတဲ့အသင်းတော်တွေကဘာကိုကျင်းပနေကြလဲဆိုတော့ Palm Sunday နော်တန်လွင်ခက်တနင်္ဂနွေနေ့
ခရိယန်တွေမှာကျွန်တော်ယုံကြည်သူတွေမှာနေကြီးရင့်မြတ်တွေရှိတချို့တွေကျွန်တော်ရဲ့ညီအကိုဖြစ်တဲ့တခြားအသင်းတော်တွေရဆိုရှင်လာမယ့်ကြာသာရင်းနေမှာမောင်နေ Thursday ပြီးလို့ရှင် Good Friday Sunday ဆိုရှင် Easter Sunday နော်ရှင်ပြန်ထမြောက်ခြင်းစသည်အားဖြင့်ဒီလိုမျိုးညီကြီးရက်ကြီးတွေရှိတဲ့ Christmas စသည်အားဖြင့်ပေါ့လေဒီ Palm Sunday ဆိုတဲ့တန်လွင်ခက်တနင်္ဂနွေနေ့အစနော်ဒီနေ့တနင်္ဂနွေစတဲ့လာမယ့်တနင်္ဂနွေနေ့မှာခရစ်တော်သည်တည်ခြင်းဟာရှင်ပြန်ထမြောက်တဲ့Easter Sunday ဖြစ်တယ်အဲ့တော့ဒီရက်တစ်ပတ်ကိုဒီတပတ်လုံးကိုဘယ်လိုခေါ်လဲဆိုလို့ရှိရင် Holy Week เนาะတန်ရှင်းရာရက်တစ်ပတ်ဖြစ်တယ်တော့ဒီတန်ရှင်းရာရက်တစ်ပတ်မှာတချို့ခရိယန်တော်တော်များများကတော့အစာရှောင်ကြရတယ်เนาะစသည်အားဖြင့်ဒီသူတို့ရဲ့လှုပ်ဆောင်တဲ့မိယိုဖလာလှုပ်ဆောင်မှုတွေကိုပြုကြပါတယ်အဲ့တော့ဒီကနေ့ကျွန်တော်အနေနဲ့ဒီ Palm Sunday မှာဘာအကြောင်းလေးကိုခွန်အားပေးခြင်းလဲဆိုတော့Hosanna, Hosanna, so that the glowing with another name, Kung Ah, Bitchin Bale. The marchands are the Baiko Pachin Bale. General Triloshi, not only to do what, like Bido Palo Yabale, look, Shema Kukruin, a candy satti, and a tickale, goaty gochino, Papi Mapipale, Shema Kukruin, a candy satti, and a dimma go. Yerushalayim Munich, and Nathan Rin Tongchi, Yina.ဘေဖာကေယွာနှင့်ဘေသနိယွာတို့ရောက်ကြသောအခါတပည့်တော်နှစ်ယောက်တို့ကိုစေလွတ်တော်မူ၍တင်တို့ရှိ၌ရှိသောယွာတို့သွားကြထိုယွာတို့ရောက်လျင်အဘယ်သူမျှမစည်းဘူးသောမြေကလေးချီနှောင်လျက်ရှိသည်ကိုတင်တို့သည်ချက်ချင်းတွေ့လိမ့်မည်မြေကျုပ်ကိုဖြည့်၍ဆောင်ခဲ့ကြသူတစ်ပါးကအဘယ်ကြောင့်ဤသို့ပြုသည်နည်းဟုတင်တို့အားဆိုလျင်သခင်အလိုရှိသည်ဟုပြန်ပြောကြလောထိုသို့ပြောရင်ထိုသူသည်ချက်ချင်းပြေးလိုက်မည်ဟုမှားတော်မူ၏တပည့်တော်တို့သည်သွား၍လမ်း၌တကားပြင်မှခြိထားသောမြေကလေးကိုတွေ့ပြီးလျှင်မြေကျူးကိုဖြီကြ၏ထိုအရ၌ယက်နေသောသူအချို့တို့ကအဘယ်ကြောင့်မြေကျူးကိုဖျက်သနည်းဟုဆိုရင်ယေရှုမှားတော်မူသည့်အတိုင်းတပည့်တော်တို့သည်ပြန်ပြောပြီးမှထိုသူတို့သည်အခွင့်ပေးကြ၏ယေရှုထံတော်သို့မြေကလေးကိုဆောင်ခဲ့၍မိမိတို့အဝတ်ကိုမြေကျူးပေါ်မှတင်ကြပြီလျှင်ကိုတော်သည်စီးတော်မူ၏လူများတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်သစ်ကိုင်းသစ်ခဲများကိုခုတ်၍လမ်း၌ခင်းကြ၏ရှေးနောက်လိုက်သွားသောသူတို့ကဟောရှနာဖြစ်စေတည်းသာရောဖျား၏အခွင့်နှင့်သူသည်မင်္ဂလာရှိစေတည်းသာရောဖျား၏အခွင့်နှင့်ယခုတည်လူသောငါတို့အဘဒါဝိဒ်၏နိုင်ငံတော်သည်မင်္ဂလာရှိစေသတည်း။ကောင်းကင်ဘုရားဝယ်ဟောရှနာဖြစ်စေသတည်းဟုကြွေးကြော်ကြ၏။ယေရှုသည်ယေရုရှလင်မြို့သို့၎င်းဗိမာန်တော်သို့၎င်းဝင်၍အရာရာတို့ကိုကြည့်ရှိတော်မူပြီးလျှင်မိုးချုပ်သောကြောင့်တကြိမ်နှစ်ပါးသောသူတို့နှင့်တကွဘေသနိယွာသို့ထွက်ကြတော်မူ၏။ဖျားရှင်သည်သူ၏နှုတ်ပတ်တော်ကိုကောင်းချီးပေးပါစေ။ကျွန်တော်တို့ဒီအဖြစ်ပြက်လေးကအားလုံးသိပြီးဖြစ်တဲ့အဖြစ်ပြက်လေးဖြစ်တယ်။ဣသရေလလူမျိုးတွေမှာဂျူးလူမျိုးတွေမှာပွဲကြီးသုံးပွဲရှိတယ်။ပတ်သက်ခါပွဲရယ်ဖင်တီကုတ်တီပွဲရယ်တကင်နီပွဲဆိုတဲ့တဲတော်ပွဲရယ်။အဲ့ဒီပွဲကြီးသုံးပွဲမှာယေရုရှလင်မြို့မိုင်နစ်ပတ်ဝန်းကျင်မှာရှိတဲ့လူတွေဣသရေလလူမျိုးတွေကယေရုရှလင်မြို့ကိုမလာမနေရဆိုတဲ့ပြညာချက်ရှိဒီပသကပွဲမတိုင်ခင်6ရက်အလိုမှာခရစ်တော်ကဘေသနိယွာရောက်နေဆိုတော့လူတွေမိုင်းနစ်ပတ်ဝန်းကျင်မှာရှိတဲ့ဣသရေလလူမျိုးတွေအားလုံးကယေရုရှလင်မြို့ကြီးထဲမှာတစ်ခါတည်းအင်မတန်မှပွေလန်းသဘင်စီကားစွာနဲ့ရှိနေတဲ့အချိန်မှာသခင်ယေရှုကတန်လျင်တောင်ချီရင်းဘက်ဘာဂီယွာကနေပြီးတော့မှမြေလေးကိုစီးပြီးတော့မှသူဟာယေရုရှလင်မြို့ကိုဝင်ခဲ့တဲ့အဖြစ်ပြက်လေးဖြစ်ပါတယ်အဲ့တော့အဲ့ဒီမြေလေးကိုဘေးရရလဲဆိုတော့တပည့်တော်နှစ်ယောက်ကိုခန်းလိုက်တယ်မင်းတို့သွားကြအဲ့ဒီအိမ်မှာမြေလေးခြိတာတွေ့မယ်ပန်ရှင်ပြောငါအလိုရှိတယ်မြေလေးဖြီးပြီးယူခဲ့တယ်ခရစ်တော်မြေလေးပေါ်မှာတက်စီတယ်အဝတ်တွေခင်းတယ်အဲ့ဒီမြေလေးနဲ့ယေရုရှလင်မြို့ကိုသူကဝင်ခဲ့မှာလူတွေအားလုံးကတောင်းတောင်းဖြားဖြား
အဲ့ဒီလို minus ဝင်းကြီးကရောက်ရှိနေတဲ့ဣသရေလလူမျိုးတွေအားလုံးဂျူးလူမျိုးတွေအားလုံးကခရစ်တော်ကိုဟောရှနာဖြစ်စေသည်ဆိုပြီးတော့မှကြွေးကြော်တဲ့အဖြစ်ပြက်ကဖမ်းဆမ်းဒီမှာလွန်ခဲ့တဲ့နှစ်ပေါင်း2000ခန့်ကဖြစ်တဲ့အဖြစ်ပြက်လေးဖြစ်ပါတယ်အဲ့တော့ခရစ်တော်ဖျားကယေရုရှလင်မြို့ကိုသူကအရှိတ်တကားကဝင်တယ်ယေရုရှလင်ဒီတောင်ရင်တောင်နဲ့ယေရုရှလင်မြို့ကဘလောက်ဝေးလဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်ကအစ္စရေးရောက်ခဲ့တယ်အဲ့တော့ကျွန်တော်ကခြိလန်းလဲမှတ်ထားလိုက်တယ်ဆက်ပြီးတော့ကျွန်တော်တောင်ရင်တောင်ကနေပြီးတော့ကျွန်တော်တို့အဲ့ဒီအရှိတ်တကားအခုကတော့ပိတ်ထားတာပေါ့နော်အဲ့ဒီအရှိတ်တကားကိုကျွန်တော်တို့တောင်ရင်တောင်ကျွန်တော်ဆင်းလာတဲ့ခါမှာဒီခြိလန်းက4884ခြိလန်းရှိတဲ့ step ကဆိုဘလောက်သူကဝေးလဲဆိုလို့ရှိရင်ဒီအတိအကျပြောမလို့ 1.869 မိုင်ရှိတယ်။နှစ်မိုင်နီးပါးပေါ့လေနော်။ဆိုတော့နှစ်မိုင်နီးပါးကိုခရစ်တော်ဖျားကတောင်ရင်တောင်ကနေပြီးမှယေရုရှလင်မြို့ရဲ့ကိုမြေလေးစီးပြီးဝင်လာတယ်။ကျွန်တော်တို့အဲ့ဒီလမ်းကိုရှောက်လိုက်တဲ့ခါမှလေဟာနှလုံးသားထဲမှာတကယ်ဘယ်လိုပြောမလဲခရစ်တော်ရှောက်ခဲ့တဲ့လမ်းကိုကျွန်တော်တို့ရှောက်လာခဲ့ရသောကြောင့်စိတ်ထဲမှာအယံကြည်နူးပြီးတယ်။အဲ့တော့ခရစ်တော်ဖျားအဲ့ဒီလမ်းကိုသူ့လာတယ်ဆိုတဲ့အဖြစ်ပြက်မြို့သူမြို့သားတွေရဲ့ကြုံရတဲ့အကြောင်းအရာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့ဒီအဖြစ်ပြက်သေးကနေပြီးတော့မှဒီကနေ့ယုံကြည်ပါတယ်ဆိုတဲ့ကျွန်တော်တို့အသက်တာအတွက်သင်ငန်းစာတွေအများကြီးရတယ်။အဲ့ဒီအဖြစ်ပြက်သေးကနေပြီးတော့မှကျွန်တော်တို့ကိုဖျားရှင်တွင်တင်မှုတွေအများကြီးရှိတယ်เนาะ။ဒါအဲ့ဒီအများကြီးရှိတဲ့ထဲကနေပြီးတော့မှကျွန်တော်အချက်၄ချက်ကိုဒီကနေ့ဝေငှခွန်အားပြုလိုပါတယ်။ပထမဆုံးနမတိအချက်ကပါလေဆိုတော့သခင်ယေရှုကတပည့်တော်နှစ်ယောက်ကိုစီလွတ်တယ်။သွားကြเนาะဒါကြောင့်မလို့နမတိကကျွန်တော်အင်္ဂလိပ်လိုခေါင်းစဉ်ဘယ်လိုပေးထားလဲဆိုတော့ Do you know that Jesus is sending you တဲ့သခင်ယေရှုစီလွတ်နေကြောင်းသင်သိရှိရဲ့လားသခင်ယေရှုစီလွတ်နေကြောင်းကိုသင်သိရှိရလားသခင်ယေရှုကတပည့်တော်နှစ်ယောက်ကိုစီလွတ်လိုက်တယ်သွားကြအဲ့ဒီလိုပဲဒီကနေ့ကျွန်တော်တို့ကိုလည်းသခင်ယေရှုကစီလွတ်နေတယ်သွားကြတခါကသင်ယုံစီရတယောက်သူကမောင်းရင်းနဲ့တနေရာကျတော့ဒီ freeway လမ်းမကြီးပါမနော် highway လမ်းမသူကမောင်းရင်းနဲ့လမ်းတွိုင်းဆိုင်တဲ့သူကမြို့တစ်မြို့ကိုဖြတ်တဲ့အခါကျတော့အဲ့ဒီတွိုင်းရင်းနဲ့အဖိုးကြီးတစ်ယောက်ကသူ့ကိုစမ်းတားလိုက်တယ်စမ်းတားရတော့အသက်လက်ကြီးပြီငါတင်သွားမှမယ်ဆိုပြီးတော့သူကအဖိုးကြီးကိုတကားဖွင့်ပြီးတော့တင်သွားတယ်အဲ့ဒီတင်ပြီးတော့သူကမောင်းသွားတဲ့အခါမှာအဖိုးကြီးကသူ့ကိုဗာပြောလဲဆိုတော့ဒါလေမင်းညာကကောင်းကင်မှာဖြစ်သွားတဲ့အဖြစ်ပြကိုမင်းတွေ့လားမင်းသိလားဟာသူလမ်းသွားတယ်ဟာဘာဖြစ်ရလဲဘာကြီးဟာ तू ကသူထင်တာက rapture မှာလာသွားတာပေါ့လေ rapture မှာလာလို့ရှိရင် तू ဂျန်ခေးကိုပေါ့သူဆရာကနော် तू ကလမ်းသွားတော့တခါတည်းကောင်းဘေးဆွေးပြီးရက်ပြီးတော့အဖိုးခုမြဘာပြောလိုက်တာလဲဟုတ်တယ်လေမင်းညာကကောင်းကင်မှာအဖြစ်ပြကြီးတစ်ခုဖြစ်သွားတယ်အဖိုးပြောပြပါဦးဘာလို့ဖြစ်တာလဲအဲ့ဒီဖိုးကြီးကဘာပြောလဲဆိုတော့အေးဖျားသခင်ကတဲ့ဂျမီတော်ဖျားကတောင်းကြီးတမန်တွေကိုအမိန်ပေးလိုက်တယ်ဟေးတဘိုးမှုတ်တော်တဘိုးမှုတ်တော်လောကမှာရှိလို့ရှိရင်လောကမှာလူတွေရဲ့မတရားမှုတွေလူတွေရဲ့ဒုက္ခတွေနော်များစွာဖျားကတွေ့တော့ကြောင်းယုံကြည်သူတို့ငါသိမ်းဆည်းတော့မယ်ခင်ဗျာညီငယ်လေးတယောက်တသက်ခံရတဲ့ခရစ်တော် rapture ဆိုတဲ့ခရစ်တော်လာဖို့ဟာအမြန်သိမ်းဆည်းဖို့ခရစ်တော်ဖျား rapture ကျမတို့ဖျားကတောင်းကြီးတမန်တွေကိုအမိန်ပေးလိုက်တယ်။အဲဒီခါမှာလက်ရဘက်မှာရှိတဲ့ခရစ်တော်ကကျမတို့ဖျားကျွန်တော်လက်ကဒဏ်ရာတွေကျွန်တော်နံပေးရဒဏ်ချက်တွေမှာသွေးတွေအခုထိမချောက်သေးပါဘူးကျမတို့ဖျားရဲ့။ဒါကြောင့်အချိန်လေးတော့ပြီးပါဦး။ကျမတို့ဖျားကကြည်ပြီးတော့မှအေးဒါဆိုလို့ရှိရင်တော့အချိန်တောင်းကြီးတမန်တွေနေတော့တဘိုးမနှုတ်မမှုတ်နေအောင်ပြောရကမှာတင်းဆရာကအဖိုးဘလို့တိရလေဒီအချောင်းရကိုငါကဖျားရှင်ဆွလိုက်တဲ့ကောင်းကြီးတမန်ဘေးဆိုပျောက်သွားတယ်အဲ့ဒီခါမှာအဲ့ဒီတင်းဆရာအယံ
သူနောင်တရရပြီးတော့အော်အချိန်မရှိတော့ပါလားဝိညာဉ်များစွာကဒီကနေ့အပင်ကြီးကိုတွားနေကြတယ်ကမ္ဘာလောကကြီးမှာဒီကနေ့လူတွေရဲ့ဇာရိတပြပြမှုတွေလူတွေရဲ့ဖောက်ပြန်မှုတွေလူတွေဖျားတရားမင်းမှုတွေမတရားမှုတွေပြည်နေတဲ့ဒီကမ္ဘာလောကကြီးကိုဖျားသခင်မကြိုင်ချွတ်ရမီအချိန်မရှိတော့ဘူးအဲ့တော့တီးတဲ့ခါမှချက်ချင်းသူတစ်ခါဖျားရှင်ထမှာနောင်တနဲ့ဆူတောင်းနေဆိုတဲ့အဖြစ်ပြက်လေးကိုကျွန်တော်စာအုပ်လေးတုံးမှာဖတ်ရတယ်ချက်တော်ကြီးကမြမတို့ဒီကနေ့ကျွန်တော်ကမ္ဘာလောကကြီးကိုကြည့်ပါအချိန်လေးတွေကြည့်ပါခရစ်တော်လာဖို့အချိန်ကအင်မတန်မှနီးနေပြီဆိုတော့ကျွန်တော်တို့သိရတယ်အခုကျွန်တော်ယူကရိန်းနဲ့ရုရှားစစ်ပွဲကိုကြည့်ပါတချို့ကတတိယကမ္ဘာစစ်မဖြစ်ဘူးတတိယကမ္ဘာစစ်တတိယကမ္ဘာစစ်ကကျွန်တော် rapture ပြီးမှလာမှာဒါတွေကကမ္ဘာလောကကြီးကအခုကျွန်တော်တို့ကြောက်စရာကောင်းတဲ့ခွန်ကြဆီမစွတ်တောင်းပါလေနော်ဒီယောဂကြီးကိုကမ္ဘာကြီးကနေပြီးတော့မှအမြင့်ပြတ်တဲ့ထီဆီမယုံကြည်ခြင်းနဲ့စွတ်တောင်းပါလေ哦ကျွန်တော်ဖျားတောင်းမနေဖျားသခင်ကျွန်တော်အဲ့ဒီဆီမလို့ယုံကြည်ခြင်းမရှိဘူးကျွန်တော်ခွန်လို့ပါလို့ကျွန်တော်တောင်းပန်ရတယ်ဘာကြောင့်လဲကျွန်တော်မနေ့ကပဲကျွန်တော်အင်ကဖုန်းခေါ်တယ်အခုအမေရိကမှာလေ BA2 ဆိုတဲ့เนาะဒီကိုဗစ်ရဲ့မျိုးကွဲဗီဇာအရှမ်းစထရစ်ပစ်အရှမ်းပြန်လာနေတယ်လေဒါကြောင့်မို့လို့ပြန်လာရင်တော့မသတိထားတော့လေတေချာလေဆိုစင်စာပြောတဲ့အချိန်ပဲကက်ကာလတွေကမယဝင်စောင့်ကြည့်ချစ်တော်ကြီးကုမ္မဏမတို့เนาะလာမဲ့2023ခုမှာဒီတဲ့ဆိုတဲ့ယောဂါတွေပိုလာလိမ့်မယ်ပိုဖြစ်လာလိမ့်မယ်ဘာကြောင့်စင်စာပြောပြီးသားကက်ကာလတွေပိုများမယ်ငယ်လီလက်မှုတွေဖြစ်မယ်စစ်တိုက်စီအကြောင်းကြီးကြမယ်စစ်တွေဖြစ်ကြမယ်ဒါတွေလာပြီဆိုလို့ရှိရင်ခရစ်တော်လာဖို့နီးနေပြီ။ခရစ်တော်လာဖို့အချိန်ကအင်မတန်နီးနေသောကြောင့်ကျွန်တော်ဘာလုပ်မှာလဲ။သွားကြ။ဖျားရှင်ကျွန်တော်ကိုဆစ်လို့နေတယ်။ဘာကြောင့်လဲ။ယုံကြည်သူတိုင်းသည်တမန်ကျမ်းစာရယစ်ပရဟိဖြစ်တယ်တဲ့။ကျွန်တော်ယုံစင်းကယစ်ပရဟိဖြစ်တယ်။သင်အုပ်စီယာမဖြစ်တော့ညာလေယစ်ပရဟိဖြစ်တယ်။ယစ်ပရဟိကဘာလုပ်ရလဲ။ဒီ break down တွေဓမ္မဟောင်းမှပြန်ကြည့်အများကြီးရှိတယ်။အဲ့ဒီထဲကတစ်ခုပဲကျွန်တော်ဖော်ပြခြင်းတယ်။ Jeep Rohit ဒီအပြစ်ရှိတဲ့လူနဲ့တန့်ရှင်းတဲ့ဖျားကိုဂျားရီကနေပြီးတော့မှဆက်တွေ့ပြီးရတယ်။ရစ်ပူဇော်ပြီးရတယ်။နော်ဒါကြောင့်သူရစ်ပူဇော်တဲ့ခါမှာအဲ့ဒီအပြစ်ရှိတဲ့လူကအပြစ်ဖြေသွားတယ်။ဒီကနေ့လောကမှာအပြစ်နှုန်ထဲမှာနှစ်မွန်းနေတဲ့လောကလူသားတွေနဲ့တန့်ရှင်းတဲ့ဖျားကိုဆက်တွေ့ဖို့ရန်အတွက်ဖျားရှင်သည်မိတ်ဆွေနဲ့ကျွန်တော်ကိုယစ်ပရဟိအရာမှာခံထားတာကျွန်တော်တို့အယုတ်စီတိုင်းကဖျားရှင်စီလွတ်နေတဲ့လူဖြစ်တယ်တခါကြောက်ရှင်ကျွန်တော်တို့ကဖျားရှင်စီလွတ်တဲ့ခါမှာစီလွတ်တဲ့နေရာကိုမတွားချင်ဘူးယောနာဝတ္ထုကိုပြန်ကြည့်နော်ယောနာဝတ္ထုမှာဖျားသခင်ကယောနာကြီးကိုနေဒီဝင်မျိုးကိုစီလွတ်တယ်ဒါပေမဲ့ယောနာကြီးကမတွားချင်ဘူးဘာကြောင့်မတွားချင်လဲအဲ့ဒီအချိန်မှာနိနွေမြို့ကြီးကဣသရေလတိုင်းနိုင်ငံရဲ့ယံသူဖြစ်နေတယ်။နောက်တစ်ခါအဲ့ဒီမြို့ကြီးကကဘာမှာအင်မတန်ကြီးမားတဲ့မြို့ကြီးဖြစ်တဲ့လူကြီး6သိန်းလောက်ရှိတဲ့နိနွေမြို့ကြီးကအဲ့ဒီအချိန်ခါတုန်းကအဲ့လိုဆိုးသွမ်းမှုကြော်ကြားမှုနော်အောင်မြင်မှုတွေနဲ့ပြည့်နေတဲ့နေရာကြီးကိုမတွားချင်ဘူးယောနာကဒါကြောင့်သူထွက်ပြေးသွားတယ်။သူ့ရဲ့လူမျိုးလည်းမဟုတ်ဘူး။တခါကြောက်ရှင်ကျွန်တော်တို့ဖျားကင်ဆစ်လို့တဲ့ခါမှာကျွန်တော်တို့ကကိုယ့်ရဲ့လူမျိုးတူတဲ့နေရာအစင်ပြည့်တဲ့နေရာအစားချောင်တဲ့နေရာအနေချောင်တဲ့နေရာပဲသွားချင်ကြတာဖခင်ရှင်ကကျွန်တော်တို့ဒီကနေ့ကမ္ဘာလောကကြီးကိုဆီလွနေတယ် Go into the world ကမ္ဘာလောကကြီးကိုသွားပါတဲ့ဒါကြောင့်ဟေရှာရှစ်မှာဗာပြောလို့ဆိုလို့ရှိရင်ငါသည်အဘယ်သူကိုဆီလွရမယ်လို့ဖခင်ကမင်းနေတယ်ဒီကနေ့ကျွန်တော်တို့ကိုဖျားရှင်ဟေရှာကြီးကိုမေးလို့ပဲကျွန်တော်တို့ကိုမင်းနေပါလေဟေရှာအနာဂတ်ကျမ်းခန်းကြီး6ငယ်10မှာတပန်ထောရဖျားကငါသည်အဘယ်သူကိုဆီလွတ်ရမည်နည်းငါတို့သည်အဘယ်ငါဖို့အဘယ်သူသွားမည်နည်းမေးတော်မူသောငါကြလျင်ငါကအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုဆီလွတ်တော်မူပါဟုလျှောက်လေ၏ဒီကနေ့ချစ်တော်ကြီးကိုမနမတို့ကျွန်တော်တို့တယောက်စီတိုင်းကိုထာရဖျားရှင်သည်ကမ္ဘာလောကကြီးထဲသို့ဆီလွတ်နေတယ်စီလွတ်ကြောင်းကကျွန်တော်တို့လက်မခံဘူးမတွားဘူးမပြောဘူးဆိုလို့ရှိရင်တမချန်းစကမပြောလို့ရှိရင်ဘယ်လိုကြားမလဲမကြားရဘယ်လိုယုံနိုင်မလဲเนาะပြောကိုပြောမှကျွန်တော်တို့ကဒီကနေ့ဒီမှာထိုင်နေတဲ့ညီကုံမမတယောက်စီတိုင်းကိုဖျားရှင်စစ်လို့နေပါတယ်သခင်ယေရှုဖျားသည်တပည့်တော်နှစ်ပါးကိုစစ်လို့တကယ်သို့က
ျွန်တော်တို့အရောက်ရှိတဲ့ကိုဒီကနေ့စေလွတ်နေကြောင်းကိုကျွန်တော်တို့အသက်တာထဲမှာခံယူပြန်အတွက်အရေးကြီးပါတယ်ဒုတိယအချက်ကပါလဲဆိုတော့ release from bondage လက်ချီနောင်ခြင်းမှဖြေလွတ်ပြီးတယ်မြဲလေးကချီနောင်ခြင်းချီခြင်းနှံ့ခြင်းကိုဖြန်နေရတယ်အဲ့တော့ခရစ်တော်ဘုရားကတပည့်တော်နှစ်ယောက်ကိုအမိန့်ပေးလိုက်တယ်မင်းတို့သွားဖြီးပါလက်နော်တာမန်လူတွေကိုအမိန့်ပေးတာမဟုတ်ဘူးနော်တပည့်တော်ဖြစ်တဲ့လူကိုပဲချီနောင်ခြင်းကလွတ်ဖို့ခိုင်းတာ။တော့ကျွန်တော်တို့ဒီကနေ့တပည့်တော်ဖြစ်ဖို့အရေးကြီးတယ်နော်။ခရိယန်ဖြစ်လို့သွားဖြီးလို့မရဘူးနော်။တပည့်တော်ဖြစ်မှဘုသူတပည့်ဖြစ်ရမလဲ။သခင်ယေရှုရဲ့တပည့်ဖြစ်မှဟိုစီယာဒီစီယာရဲ့တပည့်ဖြစ်လို့မရဘူး။သခင်ဒီကနေ့ကျွန်တော်တို့အသင်းတော်များစွာမှာနော်ပြဿနာကပါလို့ဆိုရင်ဟိုစီယာတပည့်ငါဒီစီယာတပည့်ငါကဟိုလူတပည့်ငါကဒီလူတပည့်နဲ့နော်တပည့်တွေကများနေတယ်အပြစ်သနာဖြစ်တာပဲအဲ့ဒီမှာကျွန်တော်ခရစ်တော်တပည့်ဖြစ်ဖို့ရည်ရှိတယ်ခရစ်တော်တပည့်ဖြစ်မှသာလျှင်ကျွန်တော်မလုပ်နိုင်လေဖြည့်လွတ်ခြင်းခွင့်ကိုရမယ်ကျွန်တော်တို့2000နဲ့2006ခုနှစ်ကစပြီးတော့မှကျွန်တော်ကဒီယူရီးယားနိုင်ငံကိုတစ်နှစ်တစ်ခါလောက်ရောက်တယ်ကြောက်ပြီးကျွန်တော်ဘယ်သွားလဲဆိုတော့မဲလာကင်နဲ့အုံဖြန်ကက်ကိုကျွန်တော်သွားတယ်အဲ့ဒီမှာရှိနေတဲ့ကျွန်တော်တို့သွေးချင်းတိုင်းတွေကိုကျွန်တော်လို့ဒီအမေရိကန်အစိုးရအကူအညီနဲ့ refugee တွေကိုကျွန်တော်ခေါ်တဲ့အစီအစဉ်ကိုကျွန်တော်လာလာလုပ်တယ်။အဲ့တော့ကျွန်တော်ခုနှစ်တော့မမှတ်မိတော့ဘူး။နှစ်တစ်နှစ်မှာကျွန်တော်ဒီလာရင်းနဲ့ဒီကျွန်တော်တို့ဧဝံဂေလိတဲ့သွားတော့ဗောလေ။တနေ့တော့ကျွန်တော်ကိုပြခေါ်ပါလဲဆိုတော့ Robert Torrey ကိုကျွန်တော်ခေါ်ပါတယ်။ Robert Torrey ခေါ်ပါပြီးတော့မှဘာပြောလဲဆိုတော့ကျွန်တော်အဲ့ဒီရွာကိုညရောက်တယ်။ညရောက်ပြီးတော့မှသူတို့ကဆရာကလည်းမနှက်ဖြစ်မနှက်လက်ရောဘာတော်ရဲမှာတဲ့အမျိုးသမီးလေးတစ်ယောက်ရှိတယ်တဲ့။သူ့ကိုနှဆိုးနှိပ်စက်နေတယ်တဲ့။ဖျားသရှင်ဆိုပြီးလို့ရှိရင်နှဆိုးကဝင်ပူရောတဲ့။အဲ့တော့ဘလို့မှမနိုင်ဘူးတဲ့။အဲ့ဒါသူတို့မိသားစုကလည်းအရန်တော့ကဖြစ်နေတော့ခရီးရန်တွေကနှဆိုးကိုနှင်လုံနိုင်တယ်ဆိုတော့ကျွန်တော်ကိုညမှာလာပြောတယ်ဟာလာပြောတော့ကျွန်တော်လည်းနင်းနှကြောက်တာပေါ့နော်ဘာကြောင့်လဲဆိုတော့မွန်တွေကလေအရန်စွန်းတယ်လို့ပြောတယ်သူတို့ကအဲ့ဒီမှာအာတခါတည်းပြူစားတာလို့ဘာလို့စမ်းတော့စိတ်ထဲကနည်းနည်းတော့စိုးရင်ဒါပေမဲ့ညတညအောင်ကျွန်တော်ဖေဟာကိုဆူတောင်းတယ်ဖေဟာသခင်ကျွန်တော်ကတော့ nothing ပါကျွန်တော်ကဘာမှမဟုတ်တဲ့လူဖြစ်ပါရဲ့ကိုရောမနေ့ပြန်ကိုရောရဲ့အမှုကိုကိုရောပဲပြူပါကျွန်တော်မတတ်နိုင်ဘူးကိုရောတန်ရှင်းတော့ဝင်တော့ကျွန်တော်နဲ့အတူရှိပါ။တန်ရှင်းလို့တကူအဖြစ်အဲ့ဒီအမျိုးသမီးကိုကိုရောကဲပါ။တ냐လို့ကျွန်တော်စစ်တောင်းတယ်။မင်းဆိုကျွန်တော်တို့လာနှုတ်ရကျွန်တော်သွားရတယ်။အေးရောဘတ်တော်တွေကိုကျွန်တော်ဒီတိုင်းပဲရှောက်သွားကြ။ကျွန်တော်လေးရှောက်ရပါတယ်။ဟိုရောက်တဲ့ခါကျတော့သူ့ရဲ့တဲဘော်လေးကိုတက်တယ်။တဲရီရခန်ဟိုဘယ်လိုပြောလဲသိပ်လှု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 ပ်နဲ့တဲဘော်ဘော်တက်ထိုင်တယ်။တက်ထိုင်ပြီးတော့မှကဲဘာလို့ဖျက်စစ်ခုမနော်။တရှင်းဆိုအောင်ဆိုတော့ဖရီဆောင်းတချင်းနဲ့ဆက်ဆူတယ်။ဆက်ဆူတော့လည်းအဲ့ဒီအမျိုးသမီးကစီမတော့ပဲရှိတယ်ပိန်ပိန်လေးတည်တည်လေးဟာတခါလေသူတခါလေတန်တန်တန်တောင်းသူရင်းလို့ဘောရင်းနတ်ဆိုးဝင်တာလူ6ယောက်ကသူ့တခါလေဖိရခြေတော့ဖိတယ်ခြေတော့ဖိတယ်လက်လေဖိတယ်ခေါင်းလေဖိထားတယ်မရောက်တခါလေအော်အရန်ကန်တာပဲအရန်အားရှိတယ်ပြန်လေကျွန်တော်တို့သူ့ပေါ်မှာလက်တင်းပြီးတော့ဆူတောင်းတယ်ယေရှုနာမနဲ့သူ့စာတန်ကိုချီနှောင်းတယ်ပြီးတော့ယေရှုနာမနဲ့ကျွန်တော်နှင်ထုတ်တယ်လုံးရင်လုံးရင်တော်တော်ကျတော့ကျွန်တော်တို့ဆူတောင်းတာ나이ဝက်ကျော်လို့ဆူတောင်းတာအဲ့ဒီကောင်သူငင်းချသွားတယ်။အော်ငင်းချဆိုတော့စာလံထွက်သွားပြီပေါ့လေ။ကဲဒါဆိုဘုရားပြန်ရှစ်ခွေးအောင်ဆိုတော့သချင်းပြန်ဆိုဟာတခါပြန်ဖြစ်ပြန်အောင်သူကတပတ်သချင်းဆူရာနေကိုစာလံဝင်တော့တာပဲ။ဟာတခါစာလံပြန်ဝင်ပြန်အောင်ဟောတခါလေးအကြီးကြီးဖြစ်ပြန်အောင်ဟာတော့တိတ်ရလေးရန်လှုပ်။အဲ့ဒီနောက်တစ်ခါပြန်ဆူတောင်းဆူတောင်းဆူတောင်းပေါ့။ဟာရှာကြီးထွက်လာ။ရှာကြီးချီထွက်လာ။ဟာကြောက်ရှာကြီးပဲဆိုယေရှုနာမနဲ့ကျွန်တော်အဲ့ဒီကျွန်တော်တို့ခေါ်ရစီမလို့ထွက်ပြေးတာပဲတခါလေအင်ဝတ်တန်ပြီးပြေးတာပဲနော်ယေရှုနာမနဲ့ကျွန်တော်ပြန်ပြီးဆူတောင်းတယ်ယေရှုနာမနဲ့ထွက်ဟာနောက်ဆုံးတော့ဖခင်ယေရှုကြောင့်တခါလေငြိမ်ချသွားတယ်အိပ်ပြူသွားတယ်ဆိုတော့ကျွန်တော်ကဟုတ်ပြီဒါဆိုရှင်ဖခင်ရှိခိုးမယ်ဘာမှဖြစ်တော့တနေ့ကျွန်တော်ပြောညကြရင်ဖခင်ရှိခိုးမယ်အဲ့ရွာမှာပဲကျွန်တော်တို့အသိတော်မှာပဲဖခင်ဆူတောင်းမယ်ဒါကြောင့်သူ့ကိုခေါ်ခဲ့ဆိုတော့ဟာဆရာဖြစ်ပါမလားဖခင်ကြောင့်ဒီမှာတို့ကြောင့်ဒီထပ်ဖြစ်နေဒုက္ခဖျားသခင်လုတ်ပြီးဆိုရှင်အပိတိုင်လုတ်တာလို့ဖျားကဖျားပြီးပြောက်ပြီးဆိုရှင်အဆုံးနိုင်ပြီးပြောက်တာဖျားကတဝက်တပည့်မဟုတ်ဘူးလို့ခေါ်ခဲ့လို့အဲ့ဒီညသူခေါ်ခဲ့တယ်ကျွန်တော်အပေါ်ကနေကျွန်တော်တရားဟောတယ်သချင်းဆိုးတယ်တရားဟောတယ်သူ့ကိုကျွန်တော်ကြည့်တဲ့အခါမှာသူတေးချာကျွန်တော်ကိုစိုက်ကြည့်
လုံးဝစာတန်ရဲ့ချိန်အောင်မှုကလွတ်သွားတယ်နော်ကျွန်တော်ဘာပြောပြချင်လဲဆိုတော့ကျွန်တော်ကတပည့်ဖြစ်ဖို့ခရစ်တော်ရဲ့တပည့်ဖြစ်ဖို့ရည်ကြီးတယ်ကျွန်တော်ကကျွန်တော်အသင်းတော်ရဲ့တပည့်ကျွန်တော်ဂိုင်းကင်းရဲ့ကျွန်တော်တပည့်ဖြစ်မယ်ဆိုရင်ကျွန်တော်တို့တွားပြီးတော့ဖြည့်လို့မရအောင်အဲ့တော့ဒီမှာလေခရစ်တော်ဘုရားကသူ့တပည့်နှစ်ယောက်ကိုခြိထားတဲ့မြေလေးကိုခြိလို့ခိုင်းတာတမန်ကျမ်းစာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာရှင်လုကာခရစ်ဝင်အခန်းကြီး73ငယ်10ရက်လေး19မှာအဖြစ်ပြက်လေးတခုကျွန်တော်တွေ့ရပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး73အငယ်10ရက်လေး19မှာအငယ်16လေးကိုကျွန်တော်ဖတ်ပေး18နှစ်ပတ်လုံးစာတန်ချီနှောင်သောအာဗြဟံ၏တမိဖြစ်သောဣမိမကိုချီနှောင်ခြင်းမှဥပုံနေ၌မလွတ်ရသလိုဟုမိန့်တော်မူလေ18နှစ်ရှိနေတဲ့အမျိုးသမီးတစ်ယောက်စာတန်ချီနှောင်ခြင်းကိုခံရတဲ့ကြောကုန်းနေတယ်ပြီးတော့သူရဲ့ဘဝအဆက်တာကအဲ့လိုကြောကုန်းပြီးတော့မှစာတန်ချီနှောင်ခြင်း18နှစ်တန်တန်ခံစားနေရတဲ့အမျိုးသမီးကိုသခင်ယေရှုခရစ်တော်ဘုရားရှင်သည်ချီနှောင်ခြင်းစာတန်ချီနှောင်ခြင်းနဲ့ပြီးတော့လွတ်ချင်းခွင့်ကိုပေးလိုက်တယ်။နောက်ဒီနေ့ကျွန်တော်တို့ကိုယ်ခွေတဲ့ဘုရားရှင်သည်သူ့ရဲ့ဘဝအဆက်တာမှာမတက်နိုင်တဲ့အရာဘာမှမရှိလို့ပဲသူကိုယုံကြည်တဲ့ယုံကြည်သူများကိုလည်းဘာပေးထားလဲဆိုလို့ရှိရင်ယောဟန်ခန်းကြီး14အငယ်17ကျွန်တော်တို့လူငယ်ဘဝအမှုတော်ဆောင်တုန်းက wife စီနဲ့အေဝင်လီသွားတဲ့ခါမှာသူတို့ဆက်တဲ့တခြင်းဒီစာသားလေးသူတို့ဆက်တာရှိတယ်နော်ငါကိုယုံကြည်သောသူသည်ငါပြုသောမှုကိုပြုနော်ဒါကြောင့်စံစာပါပြောတယ်ငါအမှန်ကန်ဆိုသည်ကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုကြလိမ့်မည်ထိုအမှုတို့ထက်သာ၍ကြည်သောအမှုတို့ကိုလည်းပြုလိမ့်မည်ခရစ်တော်ဘုရားကကျွန်တော်တို့ကိုချီနှောင်ခြင်းခံနေရတဲ့လူတွေကိုဖြေလွတ်ပြန်အတွက်ကျွန်တော်တယောက်စီတိုင်းကိုဘာအခွင့်အရေးပေးထားလဲဆိုရှင်ငါကိုယုံကြည်တဲ့သင်ငါကိုယုံကြည်တဲ့ကျွန်တော်သည်ခရစ်တော်ပြုတဲ့အမှုကိုပြုတဲ့ဖြင့်အဲ့ဒီတဲ့သာ၍ကြည်သောမှုကိုပြုမယ်တဲ့အာမင်ဒါအဲ့ဒီအခွင့်အရေးကတမန်တော်များကိုပေးတဲ့ဆိုပဲဒီမှာထိုင်နေတဲ့ယုံကြည်သူတယောက်စီတိုင်းကိုခရစ်တော်ဖျားရှင်သည်ဤအခွင့်အရေးကိုပေးထားတယ်တို့ကျွန်တော်တို့ဒီကနေ့ဖြည့်လွတ်ခြင်းပြအောင်လောကမှာကြည်ပါငွေစီဝါချီနှောင်ခြင်းဟာဒီမှာရှိတဲ့လူတွေကတော့ကျွန်တော်ယုံကြည်ပါတယ်တယောက်မှတောက်စားမှုရစ်ပျော်ပါတဲ့လူတွေရှိမှာမဟုတ်ဘူးလို့ကျွန်တော်ယုံကြည်တယ်နော်သို့တော်ညာလေကျွန်တော်တို့ကတခါလေးဘာဖြစ်တယ်လဲဆိုတော့ရှောလူတစ်ဖြစ်လေပေါ်လူအသက်တာမျိုးဖြစ်တတ်တယ်ရှောလူဒီသူရဲ့ဘဝသက်တာကဘာသာတရားလစ်ကျက်ပြီးတော့မှဘာသာတရားမှာကြီးပြင်းလာတဲ့ပုံကူဖြစ်တယ်။ဒါကြဲကျွန်တော်တို့ကဟာငါတို့ကခရစ်ယာန်ဖြစ်တာကြာပြီပဲ။ငါတို့ဘိုးစဉ်ဘောင်ဆက်ကခရစ်ယာန်မျိုးတချို့ကပြောနေတယ်။ငါတို့အမျိုးကအမှုတော်ဆောင်အမျိုး။အဲ့တော့ तू ကဘာကြီးကျုံဖြစ်နေလဲဆိုလို့ရှိရင်ဘာချီနှောင်ခြင်းကိုခံနေလဲဆိုတော့အဲ့ဒီမိယိုးဖစဉ်ကျင်လေကျက်စားခဲ့တဲ့ဘာသာရဲ့ချီနှောင်ခြင်းကိုခံနေရတယ်။ရှောလူရဲ့ဒီတိုင်းပဲအဲ့တော့ချီနှောင်ခြင်းခံရသူကဘာလို့လဲယုံကြည်သူတွေခရစ်တော်ကိုယုံကြည်တဲ့တပည့်တော်တွေကသူကလိတ်ဒုက္ခပေးတာလိတ်ဒုက္ခပေးတာကျွန်တော်ဘုရားမှာတခါလေလောကမှာမူရစ်တာတွေတောက်စားတာတွေပျော်ပါးတာတွေမရှိတော့ညာလေကျွန်တော်နှလုံးသားထဲမှာသူတို့ဘာကိုခွင့်မလို့နိုင်တဲ့ချီနှောင်ခြင်းရှိမယ်သူတို့ဘာကိုမချစ်နိုင်တဲ့ချီနှောင်ခြင်းရှိမယ်သူဘာကိုကိုထက်သာ၍ကောင်းနေလို့မထင်တတ်တဲ့ချီနှောင်ခြင်းရှိတယ်။တော့နှလုံးသားထဲမှာရှိတဲ့ချီနှောင်ခြင်းမိတ်ဆွေကျွန်တော်ကိုကိုအတိဆုံးပါ။မိတ်ဆွေရဲ့ဘဝအသက်တာထဲမှာဘာချီနှောင်ခြင်းရှိနေလဲ။တခါကြောက်ရှင်ဒီလူကိုအလကားနေရင်ကြည်လို့မရဘူး။ကျွန်တော်ငငယ်တုန်းကကျွန်တော်အိမ်ပြီးမှာဟောအိန္ဒိယအမျိုးသားအမျိုးအိန္ဒိယမိသားစုတစုရှိတယ်ကျွန်တော်အိမ်ရှိရသူအမြင်နဲ့ဖြစ်ဖြစ်သွားသူတို့ကဘာကြောင့်လဲဆိုတော့တူရှိရောင်းနေသူတို့ကကျွန်တော်ကတူရှိရမ်းကြိုက်တော့တူရှိသူ့ရှိမှာမြင်းဝယ်စားတယ်အိမ်ရှိဖြစ်ရသွားတော့ကျွန်တော်အမတူဝင်ဝတ်တယောက်ကဟဲ့ sorry no india ရှိလို့ရှိရင်သူတို့သူပြောတဲ့စကားကျွန်တော်ပြောတော့ sorry ရယ်ဒီကလာရီအတားကမေးလိုက်တာမိသွေးတော်မှအဖေခေါ်ရမယ်နောက်ဆုံးသူအိန္ဒိယအမျိုးသားနဲ့ပဲရတယ်ဆိုတော့တခါကျကျွန်တော်တို့ကသူကသူတွားနေအင်းရှိကဖြတ်ပြီးတွားနေတာနော်အလကားနေမှာဖြစ်နေစိတ်ချင်းမှာတခါလေးပြောနေတာ
ကြည့်ရင်တော့ तू ကအင်မတန်ကောင်းတဲ့ခရိယံပဲဖခင်ကြောင့်ဝမ်းမတက်တဲ့လူငယ်ဝမ်းမတက်တဲ့ဒါပေမဲ့စိတ်ထဲမှာ तू များကိုအမြဲအဖြစ်တင်တတ်တဲ့ချီနှောင်ခြင်းက तू မှာရှိနေတာ။နောက်ချစ်တော်ကြီးကိုမနမတို့ကျွန်တော်ရဲ့နှလုံးသားထဲမှာဒီကနေ့လူတွေမမြင်နိုင်တဲ့ချီနှောင်ခြင်းဘာတွေရှိနေလဲ။ခရစ်တော်ဖခင်ရှင်ဒီအဲ့ဒီလူတွေထံဝင်သွားပြီးမှသူတို့ချီနှောင်ခြင်းတွေကိုကျွန်တော်ဖြည့်ဝေ့ရန်အတွက်မိတ်ဆွေနဲ့ကျွန်တော်ဒီကနေ့ဆီလွတ်ပြေးနေပါတယ်။အဲ့တော့အဲ့ဒီချီနှောင်တဲ့မြေလေးကဘုလူရှိရောက်လာလဲဆိုတော့ခရစ်တော်ရှိရောက်လာတာနော်တခါကျရင်ကျွန်တော်ကချီနှောင်ခြင်းကိုကျွန်တော်လွတ်လိုက်ပြီလို့ရှိရင်ကျွန်တော်အိတ်ထဲကိုပြန်ထည့်ကျင်လာတဲ့လူတွေကနော်ကိုယ်အိတ်ထဲငါလူဖြစ်ကျင်တာငါလူငါဘက်သားဖြစ်ကျင်တာနော်တပည့်တော်နှစ်ယောက်ကဖြီလွတ်ပြီးတဲ့အခါမှာအဲ့ဒီမြေလေးကိုသခင်ယေရှုရှိကိုခေါ်လာတာခေါ်လာတဲ့အခါမှာသခင်ယေရှုကဘာလုပ်လဲသူ့အပေါ်မှာထိုင်လိုက်တယ်အဘိဓေကတတိယဘာလဲဆိုလို့ရှိရင်တတိယကအုပ်ဆိုးမှုကိုဝန်ခံသောအသက်တာ let him rule အုပ်ဆိုးခြင်းကိုဝန်ခံသောအသက်တာဖြစ်တယ်ကျွန်တော်တို့မိသားစုထဲမှာဖခင်မိခင်တွေရဲ့အုပ်ဆိုးမှုကိုဝန်ခံနိုင်တဲ့တာသမီတွေရှိတယ်အထူးသဖြင့်ကျွန်တော်အမေရိကန်မှာဆိုလို့ရှိရင်အမျိုးသမီးတွေယောက်ျားထက်ပို့ပြီးတော့မှပတ်စံရှာနိုင်တယ်။ယောက်ျားထက်ပို့ပြီးတော့မှအလုတ်ကင်ကောင်းတယ်။ယောက်ျားကဝင်ဝင်နေတယ်ဆိုလို့ရှိရင်ယောက်ျားကမထီမဲ့မြင်ပြူလာတယ်။ကမာချန်းစာကကျွန်တော်ဒီအကြောင်းပြောလို့ရှိရင်လေကျွန်တော်တို့ဟိုမှာတော့ဒီမှာတော့မပြောတော့ကျွန်တော်တို့ဟိုမှာတော့ complaint အများများတယ်။မိန်းမကယောက်ျားရဲ့အုပ်ဆိုးခြင်းကိုဝန်ခံဆရာဘလို့ဖြစ်နိုင်ပါလေ။သူလည်းငွေရှာတယ်ကျွန်တော်လည်းငွေရှာတယ်ကျမလည်းငွေရှာနေတာပဲအတူတူပဲသူလည်းရှင်းနေလို့တယ်ကျမလည်းရှင်းနေလို့တယ်အာမခံနိုင်ပါဘူးအိုးဆိုးခြင်းဆိုတာကအနိုင်ချစ်မှုပြောတာမဟုတ်ဘူးအတင်းတော်ထဲမှာလည်းကျွန်တော်အမျိုးသမီးနဲ့အိမ်တော်ကြတော့မယ်ဆိုတော့ကျွန်တော်သူ့ကိုစကားတစ်ခုမှပြောတယ်ကျွန်တော်ကအမှုတော်ဆောင်ဖြစ်တယ်လို့ဒါကြောင့်မို့လို့မိ ਉਹ တော်ချစ်တယ်အမှုဆောင်တဲ့နေရာမှာလာပြီးတော့မှမလွှမ်းမှုပါနဲ့အကြံပေးလို့ရတယ်နော်ဒီကနေ့ကျွန်တော်တို့များစွာသောအတင်းတော်တွေမှာကြားဆင်းမှုတွေကဘာကြောင့်လဲဆိုတော့အမျိုးသမီးရဲ့လွှမ်းမိုးမှုဒါကြောင့်ကျွန်တော်ဘာမှမဆိုချင်ဘေးရသွားတယ်အိမ်နောက်ဖျက်သွားတာနော်နော်လက်ဆောင်တွေသွားပေးတယ်အိမ်နောက်ဖျက်ဟုတ်လားလူကြီးတွေမှာလေအမျိုးသမီးတွေရှက်သွားတာပောက်ရောက်သွားတယ်ဒီကနေ့ကျွန်တော်အုပ်ဆိုးမှုလို့ပြောတဲ့အခါမှာဖုရားရဲ့အုပ်ဆိုးမှုခံမှုရည်ကြည်တယ်။ဖုရားရဲ့အုပ်ဆိုးမှုမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ခရစ်တော်နောက်ကိုဘလောက်ပဲလိုက်လိုက်အလကားပဲ။တမချန်းစားဒီမှာအားလုံးတည်ပြီးဖြစ်တဲ့သောမတ်တော့ဖိုသောမတ်တပည့်တော်12ပါးအပြင်တခြားတပည့်တော်90လည်းရှိသေးတယ်။နော်ဆိုတော့ခရစ်တော်နောက်ကိုခရစ်တော်ရှင်မြန်ထမ်းမြောက်ပြီးတဲ့ခါမှာတပည့်တော်တွေခရစ်တော်ရဲ့ရှင်မြန်ထမြောက်ခြင်းကိုမာဂရက်မာရီကပြောတယ်။ဟောအိမောက်ယောက်ကသွားတယ်တပည့်တော်နှစ်ယောက်ကပြန်ပြောတဲ့အခါမှာသောမကြီးကမယုံနိုင်ဘူး။ငါမျက်စိနဲ့တွေ့မှငါယုံမယ်လက်တွေ့သမား။ငါမျက်စိနဲ့မတွေ့ရမချင်းခရစ်တော်ရှင်မြန်ထမြောက်တာကိုငါမယုံနိုင်ဘူး။တကားပိထားတဲ့အခါမှာခရစ်တော်ဝုန်းဆိုကြွလာတယ်။သောမဒီမှာချိန်ပါ။လက်ရ။တန်ရန်တန်ချက်ရှိတယ်။ငါနှစ်ပေးကိုချိန်ပါ။အဲ့ဒီကမှာသုံးပါကြည်ရ My Lord and my God အကျွန်ုပ်အရှင်အကျွန်ုပ်ဖရာသခင်ဒီကနေ့ခရိယံများစွာတို့ကခရစ်တော်ဖရာကိုအကျွန်ုပ်ရဲ့ဖရာသခင်တော့ယုံကြည်ရတယ်ဒါပေမဲ့အကျွန်ုပ်ရဲ့အရှင်ဆိုတဲ့အုပ်ဆိုးခွင့်ကိုတော့မပေးရဘူးကျွန်တော်ဘုရင့်ကိုအုပ်ဆိုးခွင့်ပေးနေလေကျွန်တော်ရဲ့အလုပ်ကိုအုပ်ဆိုးခွင့်ပေးနေလားကျွန်တော်ရဲ့ခင်မုန်းတဲ့ကိုအုပ်စုခွင့်ပေးလားကျွန်တော်ရဲ့ဇနီးတွေကိုပေးလားကျွန်တော်သားမျိုးကိုပေးလားကျွန်တော်ဘာကိုအုပ်စုခွင့်ပေးနေကြလဲသခင်ယေရှုကိုအုပ်စုခွင့်ပေးဖို့ရည်ကြီးတယ်သောမကခရစ်တော်နောက်ကို3နှစ်နီးပါးလိုက်ခဲ့တယ်နမိတ်လက္ခဏာတွေအများကြီးသူတွေ့ခဲ့တယ်တပည့်တော်တွေအနေနဲ့ခရစ်တော်ခင်သူပဲနော်သူတို့ဆုတောင်းတဲ့အခါမှာအနာရောဂါညင်းလာတယ်သူတို့ကြုံခဲ့ရတယ်သို့တော်ညာလေသောမရဲ့အသက်တာသည်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုနှလုံးသားထဲမှာမခံစားရဘူး။
ခရစ်တော်နောက်ပြီးတော့လိုက်နေတာပဲဒီကနေ့ကျွန်တော်တို့ကမ္ဘာလောကကြီးမှာကြီးလိုက်ခရစ်ယာန်ဘာသာကကမ္ဘာလောကကြီးမှာ percentage အများဆုံးပဲအဲ့ဒီတော့များတဲ့ခရစ်ယာန်တွေရှိနေရတောင်မှလူကာခန်းကြီး7မှာခရစ်တော်ပြောဘာပြောလဲငါလောကကြီးကိုပြန်လာတဲ့အခါမှာတဲ့ယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့ရပါမလားလို့ခရစ်တော်ပြောခဲ့တယ်။ဘာကြောင့်ပြောခဲ့တာလဲ။လွန်ခဲ့တဲ့နှစ်ပေါင်းနော်နှစ်ပေါင်းများစွာကခရစ်တော်ကဤစကားပြောခဲ့တယ်။ဒီကနေ့အချိန်ကာလမှာဒီကမ္ဘာလုံးမှာခရစ်ယာန်တွေအများဆုံးပဲ။သို့တော်ညာလေသောမကေသူခရစ်တော်ကိုမယုံဘဲနဲ့ခရစ်တော်နောက်ကိုလိုက်နေတဲ့ခရစ်ယာန်တွေအများကြီးရှိတယ်။ခရစ်တော်ရဲ့အုပ်စိုးမှုကိုမခံဘဲနဲ့ကိုယ့်ရဲ့ပညာကိုယ့်ရဲ့မာနကိုယ့်ရဲ့အတ္တကိုယ်ချိန်နေစတဲ့ရေအုပ်ဆုံးမှုအောက်မှာအသက်ရှင်လျှောက်လန်းနေတဲ့ခရစ်ယာန်တွေအများကြီးဖြစ်တယ်။ယောင်ခရစ်တော်ဖျားကငါပြန်လာတဲ့အခါမှာယုံကြည်ခြင်းကိုတွေ့ရပါမလား။ချစ်တော်ညီကိုမတော်မတို့ကျွန်တော်တို့ဘဝအသက်တာမှာအင်မတန်ရည်ရှိပါတယ်။ခရစ်တော်ရဲ့အုပ်ဆိုးခွင့်ပေးရဆိုတာကကျွန်တော်တို့လုတ်ပိန်ခွင့်ဘာမှမရှိတော့ဘူး။မြဲလေးကခရစ်တော်ရဲ့စီးမှုကိုသူခံရတဲ့ခါမှာဟာယေရုရှလင်မြို့ရဲ့ကျွန်တော်မသွားချင်ဘူးနော်။ဘာကြောင့်လဲလူအများကြီးပဲ။ तू မပြောပါဘူး။ထိုင်တဲ့လူရဲ့ဆေးရကို तू တွားရတယ်။တော့ကျွန်တော်တို့ဘုရားသက်တာထဲမှာလဲခရစ်တော်ကိုအုပ်ဆိုးခွင့်ပေးလိုက်ပြီဆိုလို့ရှိရင်ခရစ်တော်ရဲ့လုတ်သမျှခရစ်တော်ရဲ့ပြုတ်မှုဆွမ်းသမျှအတိုင်းကျွန်တော်တို့ကအသက်ရှင်မှုကြီးတယ်။ကိုယ့်ရဲ့ဇာတိသဘောနဲ့တွားလို့မရတော့ဘူး။ကိုယ်နဲ့ဇာတိသဘောနဲ့တွန်းနေတဲ့ကံစားပလုံးကျွန်တော်ခရစ်တော်ကိုအုပ်ဆိုးခွင့်မပေးတာဖြစ်တယ်။နောက်ချစ်သောညီကောင်မတော်တို့ဒီကနေ့ခရစ်တော်ကိုအုပ်ဆိုးခွင့်ပေးတဲ့ခရစ်ယာန်တွေအင်မတန်မှရှားပါတယ်။အင်မတန်မှနည်းပါပါတယ်။ကျွန်တော်ဒီကနေ့ Palm Sunday မှာခရစ်တော်ရဲ့အုပ်ဆိုးခြင်းကိုခံရအောင်။နောက်ဆုံးနဲ့နံပါတ်၄အချက်ကတော့ဒီကနေ့ခေါင်းစဉ်ဖြစ်တဲ့ Hosanna Hosanna ဆိုတဲ့စကားလေးဖြစ်ပါတယ်။ Hosanna ဆိုတဲ့စကားလေးကစကားသုံးမျိုးကနေဒီမှာသူကပေါက်ဖွားလာတယ်လက်တင်လိုကတော့ O S E N N A O S E N N A လို့ဖော်ပါတယ် Greek လိုကြတော့ H O S A N N A Hosanna Hebrew လိုကြတော့ O S H A N A Hosanna เนาะဆိုတော့အဲ့ဒီလက်တင်ရယ် Greek ရယ် Hebrew ရယ်ဒီစကားသုံးမျိုးတည်းကနေပြီးတော့ကျွန်တော်တို့ဓမ္မသစ်ကျမ်းကဘေးကနေပြီးတော့ဘာသာပြန်လဲဆိုတော့ဆရာကြီးယူတတ်တန်ကဟီနသဘာသာဖြစ်တယ်ခရစ်ကနေပြီးတော့မှဘာသာပြန်သောကြောင့်ဟိုဆန်နော်နော်ဟောရှနာဖြစ်သည်အဲ့ဒီစကားရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ please save us now I beg you to save နော်ကေတင်ရန်တောင်းမှန်တယ်အဲ့တော့ဒီဟိုဆန်နော်ဆိုတဲ့စကားကလုံးကကေတင်ခြင်းရယ်နောက်တစ်ခုကဘာလဲပေါင်းလာလဲဆိုလို့ရှိရင် तू ကတောင်းချောက်ချင်းရဲ့နှစ်ခုပေါင်းထားတဲ့စကားဖြစ်တယ်အဲ့ဒါကိုဆာလံဆရာကဆာလံ118အငယ်25မှာပုံဖော်ထားတယ်အိုးထရပ်ဖျားကေတင်တော်မူပါဟုတောင်းပန်ပါ၏နော်အိုးထရပ်ဖျားကေတင်တော်မူပါဟုတောင်းပန်ပါ၏ကေတင်ခြင်းနဲ့ကျွန်တော်တို့တောင်းချောက်ချင်းနှစ်ခုပေါင်းလိုက်တာကဟိုရှန်နယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကေတင်ခြင်းနဲ့တောင်းခံခြင်းနှစ်ခုပေါင်းလိုက်တဲ့အခါမှာအချက်သုံးချက်ကျွန်တော်တို့ထွက်လာပါတယ်ပရမတ်ဆုံးတစ်ချက်ကပါလဲဆိုတော့ we can celebrate his salvation နော်သူ့ရဲ့ကေတင်ခြင်းကိုကျွန်တော် celebrate လုပ်ဖို့ရန်အတွက်ဖြစ်တယ်နံပါတ်2က we can pray for him to save our loved ones နံပါတ်3က we can praise and blessHis name เนาะအဲ့ဒီသုံးခုပေါင်းလိုက်တဲ့အခါမှာဟောရှနာဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကိုကျွန်တော်တို့သွားပြီးတော့တွေ့မြင်ရပါတယ်ဣသရေလလူမျိုးများကိုပြန်ကြည့်တဲ့အခါမှာထွတ်မြော်ကြံခန်းကြီး15အငယ်1မှာထရပ်ဖျားသည်ငါအစွမ်းတတ္တိငါသချင်းဆိုကြောင်းငါကိုကယ်တင်သောအရှင်ဖြစ်တော်မူ၏ထိုဖျားသည်ငါကိုကွယ်သောဖျားသခင်ဖြစ်တော်မူ၍ထောမနာပြုပါမည်ဟောဒီမှာကျွန်တော်တို့အားလုံးသိပြီးတဲ့အတိုင်းပဲမောရှင်နဲ့ဣသရေလလူမျိုးတွေကနန်ပီ oh sorry ဒီအဂရူပီကျွန်ခံရပြည်ရနေပြီးနှစ်ပေါင်း430အဲ့ဒီကနေပြီးတော့ထွက်လာတဲ့အခါမှာပြင်းနေကိုသူတို့ဖြတ်လာတဲ့အခါမှာဒီဘက်ကန်ရောက်တဲ့အခါမှာဖရာရဲ့ကျေးဇူးတော်ကိုချီးမွမ်းတဲ့ထွက်မြောက်ကြံခန်းကြီး15တချင်းဆိုတဲ့အကြောင်းအရာဖြစ်တယ်ဆိုတော့ပြောချင်တာကဖရာရှင်ကသူတို့ကိုကေတင်နေဒီဖာရောဘီရင်စစ်တပ်ကက
ဲတင်တာမကဘူးသူတို့ကိုဒီပင်လေကြီးကိုဖြတ်ပြီးတော့မှတစ်ဖက်ကောင်ရောက်တဲ့အထိပို့ဆောင်တော့ကြောင်းဖျားရှင်ရဲ့ဂျေစုကိုသူတို့ချီးမွမ်းခြင်းနော်တစ်ဖက်ကကဲတင်ခြင်းနဲ့တစ်ဖက်ကနေပြီးတော့မှဖျားသခင်ကိုသူတို့စုတောင်းခြင်းငခုပေါင်းတဲ့အခါမှာဟောရှနာဖြစ်စီတည်းဆိုတဲ့စကားထွက်လာပါလေဒါကြောင့်ကျွန်တော်ဘုရားသက်တာထဲမှာဖျားရှင်သည်ကျွန်တော်တို့ကိုကြည်တင်တယ်ဘယ်လိုကြည်တင်တာလဲအားလုံးသိပြီဖြစ်တယ်နော်ကျွန်တော်ကအပင်ကြီးရဲ့သွားတဲ့ဘဝကကြည်တင်လို့မကောက်ယခုပြစ်ဆုံးပံကာလမှာလေဖျားရှင်ကြီးကျွန်တော်တို့တွေ့ကြုံရင်ဆိုင်နေရတဲ့အခက်အခဲတွေပြဿနာတွေမပြေလည်မှုတွေဒုက္ခဆင်းရဲခြင်းတွေမကျမ်းမာမှုတွေအဲ့ဒီဘဝအားလုံးကနေပါကြည်တင်တဲ့ဖျားဖြစ်တယ်ဂွာဒီမာလာမှာတကယ်ဖြစ်ဖြစ်တဲ့အဖြစ်အပျက်တွေကိုပြောပြခြင်းတယ်မူဆူမာကြီးတယောက်ရှိတယ်။သူနဲ့သူ့သားလေးစားဖို့မရှိတော့ဘူး။ပတ်စံလည်းမရှိအလုပ်လည်းလုပ်လို့အဆင်မပြေ။အစားစားမရှိသောကြောင့်ဒုက္ခရောက်ပြီးတော့သေးဖို့ပဲရှိတယ်။အဲ့ဒီခါမှာသူတို့ဖျားကိုဆူတောင်းတယ်။ဒါလေးကြီးလားဆူတောင်းကြရအောင်။ဖျားသခင်ကျမတို့မှာတော့ပတ်စံလည်းမရှိဘူးအလုတ်ကန်လည်းမရှိဘူးစားစရာလည်းကုန်ပြီအဲ့တော့ဖရာသခင်မဆာပါကျမတို့ကိုကယ်ပါလို့သူဆုတောင်းအဲ့လိုဆုတောင်းနေတဲ့ချိန်မှာပဲဖရာကသူ့ကိုစကားပြောတယ်မင်းနားမှာရှိတဲ့ကုန်တိုက်ကိုတွားပြီးတော့မှမင်းလိုချင်တဲ့ပစ္စည်းတွေတောက်ဝယ်ပါဒါနဲ့သူကဖရာကိုမေးတယ်ဖရာသခင်ကျမမပတ်စံတပြားမှမရှိဘူးလေမင်းငါကိုယုံသလားယုံမှလေကိုယုံရင်ငါခန့်နေတိုင်းမင်းသွားပါစိတ်ကနေပြီးမှမချစ်မရင်တဲ့တခါလေသွားသွားပြီးကုန်တိုင်းမှာသွားရင်လည်းဖေရဘာပြောလဲဆိုတော့မင်းတွန်းလေးလေးကိုမင်းလိုချစ်တဲ့ပစ္စည်းအကုန်ထည့်ပါတဲ့ဟာချက်တင်းထားစီရမယ်နော်ပတ်စံတပြားမှမရှိဘူးဖြစ်ဘူးလားဟောတွန်းလေးသွားနိုးလေဝဲတယ်ပါမုတ်လေးဝဲတယ်ချီစ်လေးဝဲတယ်နော်တခါတည်းစားကြအကုန်ဟာလဲတပြည့်ပြည့်ပဲအထွန်းလားဘယ်မှာစိတ်ကတော့တင့်တင့်ပဲပတ်စံလည်းမရှိဘူးလဲတွန်းလာတယ်ကိုရောကက်ရှင်ကနီးပြီနော်အေးနမခုနှစ်ကိုသွားနမခုနှစ်မကြည့်ဘူးအော်နမခုနှစ်ရတယောက်ပြီးတယောက်ဖြတ်တယောက်ပြီးတယောက်ဖြတ်သူကလေးရောက်တော့မင်းအရှိမတယောက်ပြီးနေတော့ကိုရောဟိုမှာအရှိမတယောက်ပြီးကျမလေးရောက်ပြီးကျမမပတ်စံမရှိတော့ကိုရောဘယ်လိုလုပ်မလဲအရှိကွတော့မင်းမင်းငါ့ကိုမယုံလားယုံပါလေကုလိုဒါမျိုးပတ်စံမရှိဘူးကုလိုဘယ်လိုလုပ်မလဲသွားသွားသွားပါခုနေလဲရောက်ရောကဲရှေ့ကဘာပြောလဲဆိုတော့အတော်ကြီးကျမလန့်ရှ်နေ့တည်းစားတော့စမယ်ကျမကြာဦးမယ်နိုင်ဝတ်တနိုင်ချမ်းပဲအဲ့တော့အတော်ကြီးဟိုဘက်ကောင်တာကိုသွားလိုက်ပါအဲသူကဘာပြောလဲဆိုတော့အထက်ကကျမကိုခုနှစ်မှာပဲသွားခိုင်းတယ်ไอ้ดาสุเรส่องโลส่องมาดิရှင်ส่องเนี่ยส่องบ่เนเนเคเชียร์ซิกซูเลยเนาะส่องเนี่ยส่องบ่โหมาป่ะอุบมาอ่านะไม่ตั้วเพิ่นดีมาไปส่องนะเอ๊ะๆๆส่องมั้ยส่องมั้ยส่องเนเนนายวัฒนาจะတော့เคเชียร์เนี่ยเปลี่ยนยောက်แล้วฮะพอยอันติชิดูมั้ยล่ะเอ๊ะဟုတ်တယ်ငါအထက်ကဒီมาပဲနေခိုင်းတယ်เนเนสแกนလုပ်ပြီးတော့ဘလောဘလောဘလောအကုန်အကုန်လုံးပြီးလဲပြီးတော့ပြီးကံနေတော့မှာ attention please ခဏနားထောင်ကြပါလေစပီကာတော့ online ဟာကေရှီယားလည်းစမလို့တော့နားထောင်နေပါလေအခုကျွန်တော်တို့တဲ့ကျွန်တော်ဖွင့်တဲ့ဒီစတိုးဆိုင်ကြီးဟာတဲ့ခုနှစ်နှစ်ပြည့်ပြီတဲ့တော့ခုနှစ်နှစ်ပြည့်တဲ့ချိန်မှာတဲ့နမခုနှစ်မှာရှိတဲ့ဈေးဝယ်တဲ့လူကိုဒီနေ့အလကားပေးတယ်တဲ့ဟာပျော်လိုက်တာတခါလေဟာလေလူးယာဟာအချမ်းပျော်တခါလေဖရီးဝဲကုန်ရပါလေဖျားသခင်တန်နေတယ်နော်ဖျားကကျွန်တော်တို့ကြည်တာတမလုံးအရေးတက်တာမဟုတ်ဘူးယခုပြစ်ဆုံးပံကာလမှာမိတ်ဆွေတို့ကျွန်တော်တို့ရင်ဆိုင်နေရတဲ့လူသားတိုင်းမှာလူတိုင်းလူတိုင်းမှာအခက်အခဲရှိတယ်ပြဿနာရှိတယ်စုံစမ်းခြင်းတွေရှိတယ်အဲ့ဒါတွေကိုအောင်မြင်ဖို့ဖျားသခင်ကအခွင့်ပေးပြီးသားဖြစ်တယ်အာမင်ဒါကြောင့်ဖျားသခင်ဟောရှနာပမ်စန်ဒီမှာဖျားရှင်ကျွန်တော်တို့ကေတာတမလုံးရေးတွက်ပါဘူးယခုဘုရားအသက်တာမှာလည်းဖျားရှင်ကတော့သူရဲ့ကေတင်ကြီးတွေကျွန်တော်တို့ဖျားခင်ကိုဟာလေလုယာလို့ချီးမွမ်းကြရအောင်အာမင်ပြီးတဲ့ခါမှာ
ျွန်တော်တို့ရဲ့ချစ်ခင်သူတွေအတွက်ကျွန်တော်တို့ဆုတောင်းပေးဖို့ရှိပါတယ်ဒီကျွန်တော်တို့ကမ္ဘာလောကကြီးထဲမှာအထူးပဲကျွန်တော်တို့အမိမြမပြည်မှာတော့ကျွန်တော်တို့ခုနေဆက်ကလေးပြန်လာတော့နှလုံးကြည်ခွေးရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့နဲ့ဖိစားမတော်ပါဘူးဒါပေမဲ့သူတို့ခံစားနေရတဲ့နေအိမ်မရှိဘူးအောက်မှာခင်မီအိမ်ရအကာရံမရှိဘူးစားဖို့မရှိဘူးဟာသူတို့ကိုမြင်တဲ့အခါမှာဖျားသခင်ကျွန်တော်သူတို့ကိုဘာလုပ်ပေးနိုင်မလဲလုပ်ပေးနိုင်တယ်ကျွန်တော်အကုန်လုပ်ပေးချင်တယ်စစ်ထင်းမှာတခါပါဒါဖျားရံပဲပြောတယ်မင်းလောကအရာတွေပေးတာထက်ငါ့ကိုပေးပါဖျားပြောတဲ့အခါမှာကျွန်တော်သူတို့ကိုအေးဝင်ကလေးဟောပြောရတယ်ပြီးတဲ့အခါမှာကျွန်တော်သူတို့တွေဆုတောင်းပေးခဲ့ရတယ်ဟာအမျိုးသမီးတယောက်ဆိုလို့ရှိရင်သူတို့မိသားစုသူကသူတတ်တည်ဖို့ထိသူစိတ်ခံစားနေရတယ်စိတ်တိုင်းရဖြစ်နေပညာတတ်ပါတဲ့မျိုးသမီးသူရှိကျွန်တော်တို့ရောက်သွားတာရောက်သွားပြီးတော့မှခရီးရမဟုတ်ပါဘူးသူနဲ့စကားပြောစကားပြောပြီးခင်ဗျနောက်ဆုံးကျွန်တော်လည်းဟောရသမျှထည့်ရအောင်လေနော်ခရစ်တော်ကကင်နေတယ်နောက်ဆုံးကျွန်တော်သူ့ကိုပြောတယ်ဆိုတော့အမကျွန်တော်တို့မပြန်ခင်အမအတွက်စတောင်းပေးခြင်းတယ်တောင်းမိပါသူ့အတွက်ကျွန်တော်နှလုံးသားတွေကနေပြီးကျွန်တော်စတောင်းပေးတယ်ဘုရားပါတော်နော်တကယ် strong စတောင်းတဲ့ခါမှာသူမျက်ရည်ကြာလာတယ်ကြောင့်ချစ်သောညီကိုမမတို့ဟိုဆန်းနေဆိုတဲ့အတိတ်ပဲကပါလေဆိုတော့ကျွန်တော်ချစ်တဲ့လူတွေအတွက်ကိုချင်းစားတဲ့စိတ်နဲ့နှလုံးသားပါလျက်စတောင်းမှုဖြစ်တယ်ဒီနေ့မရှိတဲ့ညီကောင်မများ Palm Sunday မှာတန်လျင်ခက်တင်းငယ်တွေနေမှာကျွန်တော်တို့ ਨੇ ဆက်ဆိုင်တဲ့ညီကောင်မများကျွန်တော်တို့အမိမြမပြည်မှာတခြားနိုင်ငံတွေမစင်းစားနေဘူးကျွန်တော်အမိမြမပြည်မှာရှိတဲ့လူတွေအတွက်ကျွန်တော်တို့ဆုတောင်းပေးကြရအောင်ခံစားနေရတဲ့ဒုက္ခတွေနော်အဲ့ဒီဘဝကနေလွတ်ဖွယ်ရအတွက်ကြည်တင်ဖို့ရအတွက်ကလူတွေမတက်နိုင်ဘူးနော်လူတွေမတက်နိုင်ဘူးဖျားသခင်နိုင်တက်နိုင်တယ်တော့ဖျားတယ်ကျွန်တော်အော်ဟစ်ပြီးတော့မှဟိုဆန်းနာဖျားဒီပမာမရှိကျွန်တော်သွေးရှင်တွေကြည်တော်မူပါလို့ကျွန်တော်တို့ဆုတောင်းကြရအောင်ဒီလိုဆုတောင်းမယ်ဆိုလို့ရှိရင်ဖျားသခင်အလှည့်ပြောင်းကိုကျွန်တော်ကြုံတွေ့ရလိမ့်မယ်ဒါကြောင့်ဇာခရီအခန်းကြီး9အငယ်9မှာပရောဖက်ကဘာပြောလဲဆိုလို့ရှိရင်အိုးစီယုံတို့တမီအလွန်ဝမ်းမြောက်တော့တရားသဖြင့်စီရင်၍ကေတင်ခြင်းတို့ရောက်သောတခင်တင်းအရှင်မင်းကြီးသည်မြင်းမနှင့်မြေးကလေးကိုစီ၍နူးညံ့သိမ်မွေ့သောစိတ်နှင့်တင်ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလော။အိုးဇီအုန်တို့တမီဇီအုန်တို့တမီနော်ဇီအုန်ဆိုတဲ့နာမည်လေးကကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်ဒီဇီအုန်တို့မီဆိုတာကယေရုရှလင်မြို့ကိုရည်ညွှန်းတဲ့ဂျူးလူမျိုးတွေကိုပုံဆောင်တယ်နော်ဇီအုန်ဆိုတာဂျူးတို့ရဲ့ဇာတိမြေဂျူးဘာသာရဲ့အတိအမှတ်ပြုတဲ့နေရာဖြစ်တယ်တချို့ကတော့ဇီအုန်ကို Holy Place လို့နာမည်တက်တယ်နော်ပြောချင်တာကဇီအုန်တို့သမီးဆိုတာကဖျားသခင်ရဲ့လူဖျားသခင်ရှိဖျားသခင်ရှိနေတဲ့နေရာတန်ရှင်းတဲ့နေရာဖြစ်တယ်ကျွန်တော်တို့ကဖျားရှင်အိုးစီယုံတို့သမီးအလုံးဝမ်းမြောက်ပါတဲ့ဒီကနေ့ကျွန်တော်တို့ယုံကြည်ခြင်းအဖြစ်အာဗြဟံရဲ့အမျိုးတွေဖြစ်တဲ့ကျွန်တော်တို့ဖျားသခင်ရဲ့လူမျိုးဖြစ်တဲ့ကျွန်တော်တို့အိုးစီယုံတို့သမီးတို့အလုံးဝမ်းမြောက်ပါတဲ့ဒီကနေ့ကျွန်တော်တို့ကဝမ်းမြောက်ခြင်းကိုရတဲ့နေ့ဖြစ်တယ်ဝမ်းမြောက်ခြင်းကိုပြည့်စုံတဲ့နေ့ဖြစ်တယ်ဘာကြောင့်လဲကျွန်တော်တို့ကေတင်တဲ့အရှင်သည်တင်တို့ရှိရသောကြွားလာပြီကျွန်တော်တယောက်စီတည်းရဲ့အသက်တာထဲကိုကျွန်တော်တို့ရဲ့မိသားစုထဲကိုအဲ့ဒီယေရှုခရစ်တော်ဘုရားရှင်သည်ကြွလာတဲ့နေ့ဖြစ်တယ်။ Palm Sunday ဆိုတာကဘုရင်တကာသူရဲ့ဘုရင်တခင်တကာသူရဲ့တခင်သည်ကျွန်တော်တို့ထဲကိုကြွလာတယ်။နောက်ဒီကနေ့ဟောရှနာဖြစ်စေသတည်းလို့ကျွန်တော်တို့ကြွေးကြော်ကြရအောင်။အဲ့ဒီအတိတ်တွေကအင်မတန်မှပြည့်ဝစုံလင်တဲ့အတိတ်ပဲဖြစ်ပါတယ်။ဒါဝိယသားတော်ဟောရှနာဖြစ်စေသည်ကြွေးကြော်ကြည့်မိတ်ဆွေမိတ်ဆွေရဲ့ဘဝအသက်တာမှာကြွေးကြုံရင်ဆိုင်နေရတဲ့အရာအလုံးကိုပြောင်းပြန်ဆန့်ပြစ်နိုင်တဲ့အခွင့်ကိုဘုရားပေးတယ်။
နော်ဖမ်းဆန်းဒီကတုံတန်ုံနေမှုဘူးကျွန်တော်တို့ခရိယန်တွေမိမျိုးဖလားနော်ဟာဖမ်းဆန်းနေရောက်ပြီပဲဒီနေ့ကဒါကြောင့်မလို့တန်တွေခက်တွေနဲ့တချို့အတင်းတော့မှဆိုလို့ရှိရင်တန်တွေခက်တွေကျွန်တော်တို့ရှိမှဆိုတန်တွေခက်တွေလောက်ကြရတာတန်တွေဒီမှာထိုင်ကမှာတန်တွေဆက်ခိုးထားကြတယ်ပြီးတော့တန်တွေခက်တွေကြိုးဆိုကြတယ်အဲ့ဒီလိုနဲ့ပြီးသွားတာနှစ်ပေါင်းများစွာရှိပြီဖမ်းဆန်းဒီကဒီကနေ့စစ်မှန်တဲ့ဖမ်းဆန်းဒီစီဘုရားခင်ကိုကျွန်တော်ဒီကနေ့ချီးမွမ်းတဲ့နေ့ဖြစ်ပါတယ်ဘာကြောင့်လဲကျွန်တော်တို့ကိုကယ်တင်တဲ့အရှင်ကြွလာဘယ်ကိုကြွလာလဲကျွန်တော်တို့အတ္တတွေကိုကြွလာတယ်ကျွန်တော်မိသားစုတွေကိုကြွလာတယ်ကျွန်တော်အသင်းတော်တွေကိုကြွလာဘာကြောင့်လဲဇီအုံသမီးတွေဝမ်းမြောက်ဖို့ဖြစ်တယ်ရောမစ်ဆူအသက်တော်မှာဒီကနေ့ဝမ်းမြောက်ဖို့ရန်အတွက်ဖမ်းဆန်းဒီဖြစ်တယ်ဆိုတော့ကျွန်တော်တို့ခံယူကြရအောင်ဤကဲ့သို့ခံယူပြီးတော့အသက်ရှင်သွားမယ်ဆိုလို့ရှိရင်လာမယ့် Easter နေ့ဘောကကိုအောင်မြင်တဲ့နေ့ဂျာသာရီနေ့မောင်ဒီသစ်စတေး Good Friday တောက်ကြနေ့အသေးခံတဲ့နေ့အသက်ဆုံးတဲ့နေ့ပြီးလို့ရှိရင်လာမယ့်တနင်္ဂနွေနေ့ဒီရှင်ပြန်ထမြောက်တုံမြာနေ့မှာကျွန်တော်တို့ဝမ်းမြောက်စွာနဲ့အောင်မြင်စွာနဲ့ချီးမွမ်းကိုးကွယ်တော်သူများဖြစ်ကြပါစေ။ဒါကြောင့်ဖမ်းဆမ်ဒီရဲ့အနှစ်အဓိပ္ပာယ်ကိုညီကိုမောင်မတိုင်းရဲ့ဘဝသက်သက်မှာခံစားပြီးတော့မှမိတ်ဆွေရဲ့အတီးသည့်အသက်တာထဲမှာဘုရင်ငါတို့ရဲ့ဘုရင်အရှင်ငါတို့ရဲ့ရှင်ယေရှုခရစ်တော်ဖျားရှင်သည်ကြွရောက်လာပြီးဆိုတာကိုခံယူရက်ဝမ်းမြောက်စွာနဲ့လောကကြီးထဲမှာခရစ်တော်အတွက်အသက်ရှင်နေကြတော်သူများဖြစ်ကြပါစေလို့အနည်းငယ်တိုက်တွန်းခွန်အားပေးပါရစေ။ဖျားရှင်ရောက်တိုင်းကိုကောင်းပြပါစေ။